မျိုးဒီအောင်လုံးဒါလေးစားနဲ့ကာရောပါအင်းခါကျွန်တော်ထမစပါလာပါဘောအင်းကတော့နေလောက်မပါပါနေလောက်ကြောက်ကမတော့ပါဒီနေလောက်ကြောက်တက်နေမှာဒီအမာတို့ဟာအငါတို့တယောက်ပါပါတယ်နင်းဟာနေရောက်စပါလာပါဘောအားလုံးပဲမင်္ဂလာပါဒီနေ့သမင်းလက်ဆောင်ရယ်တငယ်ချင်းစီမှာရခိုင်ဒီမှာလက်လဲနဲ့သမင်းလက်ဆောင်ခိုင်ချက်ရခိုင်ချက်နဲ့အင်းကမျိုးဒီကိုကြတခုတော့ဖြစ်မှာလေကျွန်တော်တို့အခုရခိုင်မှာဖိလာရဲ့ကြောက်တုံမှာလည်းနေကြလို့ကိုလန်လာဟိုင်းညီရှင်ညီမရှိတီးကျွဲကျွန်တော်တို့မှာတို့မိသားစုကောင်ကြီးကျွဲမှာကျွန်တော်ကအလူကျွန်တော်တို့အတိမိတ်ဆွေတီးတငယ်ချောင်းတီးအောင်လုံးစုစုနာကျွန်တော်တို့အလူခံကောက်အလူကောက်ခံလုံးဟိပါတယ်လူခံငွေကောက်ခံလုံးဟိပါတယ်ရအောင်ဒီလာကုန်အထိပါကျွန်တော်တို့အခုလို့စီတော့ဟာဘန်းငွေ9000လောက်တော့အားပဲဟာကျွန်တော်တို့လာကုန်တဲ့ training ခါသူတို့ကျွန်တော်တို့ဆရာဝယ်အောင်ကိုယ်တိုင်ဆရာဝယ်အောင်ကိုယ်တိုင်ပေါ့ကျွန်တော်တို့လူတန်းလောက်ပဲဖိတ်ပါတယ်လို့မျိုးဒီကိုတကယ်လို့လူဆောင်ရမျိုးဒီကလည်းလာမကုန်အောင်လူတန်းလောက်ရပါတယ်လို့ကိုစေတနာပေါက်ဇာလောက်တက်နေတယ်လူတန်းလောက်ရပါတယ်လို့မျိုးဒီကိုကျွန်တော်นี่ค่ะမျိုးဒီစပါလာပဇာတကငေါမိုးချက်ဒီနဲ့စပါပါဟုတ်မှပြီးကိုထားပါပြီးနဲ့စပါပါဟုတ်အမညာကကြံဝဲတော့ကျိုးအမအညောင်းသီးပါဆလာဝဲတိုးစရာတော့ဆလာဝဲအမတာတလန်ဝဲအမတခတိချမ်းသာဝဲလည်းမခိုးတဲ့အမမရိအမပေါင်တော်သီးပါဟောမခန်ဒီဆောဝဒီလေးပါပါသေးမှာပုံမှန်စောနေကြတိုးကြအစုံနဲ့ပါမလားရဲ့နေခါကြကြီးနေလောက်မပါထမောင်းဝဲပါလို့အနေကစပါဖို့မျိုးဒီကိုစပါဖို့ကျွန်တော်လည်းအောက်ပြခဲ့ပါလို့ငေါမို့ရนี่ကတော့ငါပြီးနေစပါဖို့မျိုးဒီကျွန်တော်တို့လေပြီးနေဆိုလို့မစိနေငါပါကြောမျိုးဒီကိုရံချွေးပါတော့စားရပါဦးဟုတ်ကဲ့ရခိုင်ချက်မတော့ဟာညောင်းဒီပြောင်းပါတော့ညောင်းဒီပြောင်းညာကတူတော့ဒီမတော့မဲမပဲကြောလည်းပါနေလောင်းကြောက်လာဟာကြောက်တက်နေမှာကြောက်မတော့ဝက်စီနော်ဟုတ်ပါဒီရလက်ချက်ကောင်းပါအညောင်းဒီကတော့ပြောပါခဲ့ပဲမျိုးဒီလာဆော့ချင်တယ်ဆိုရင်ဒီကျွန်တော်တင်ငယ်ချောင်းပဲလာဆော့လို့ရပါတယ်လာလေလို့ရပါတယ်အောင်းလို့သူကိုကျွန်တော်တို့ share ကျွေးပါတယ်ဒါမျိုးဒီဆော့ချင်တယ်ဆိုတာပို့ပါကျွန်တော်တို့အားကို share ပြပါမယ်လို့မျိုးဒီလာလေခဲ့ပါလို့ရပါမစားရပါပဲကျွန်တော်တို့အလူဆောင်ကြီးကိုလည်းပဲဗီဒီယိုနဲ့တကွာအောင်းလို့သူလူတိုင်းနေခါကျွန်တော်ဗီဒီယိုနဲ့တကွာအောင်းလို့ရှာပတ်တော့ပါဟုတ်ဇာလောက်ရဲဆိုတော့ကျွန်တော်အောင်းလို့ဗီဒီယိုနဲ့တကွာစရောင်းနဲ့အောင်းလို့
တေချာလောက်ပနာကျွန်တော်အမျိုးဒီကိုရှာပတ်လောက်ပါဘောလို့ဟာကျွန်တော်တို့တိုင်းနယ်ဘက်ကလုပ်ပြရအောင်ဖြစ်ပါတယ်ရတဲ့တောင်းဒီကောင်းနိုင်ဒီလေးစိတ်မကောက်ဖြစ်ပါရဲ့ဒီလေးအလုံးငွေဒေဝံကိုပို့ထားပါတယ် ဖြစ်ဖြစ်အရင်ပဲဖြစ်ပမာပဲဖြစ်ဖြစ်ထက်ရှင်တဲ့လူဒီမှာပြောလာလို့ရတယ်ပေါ့စရင်နဲ့တိကျလောက်ပေးမှာပေါ့ဒီမှာတို့ကျွန်တော်လည်းထည့်ထားတယ်ပေါ့ကျွန်တော်တော့900ထည့်မှာပေါ့အလူငွေ900ထည့်မှာပေါ့ထည့်ချင်တဲ့လူတွေဒီမှာလာမကုတ်ခင်ပြောလာပေါ့စက်သွက်လာပေါ့လည်းငါတို့ကဘန်းဝင်ငါထော်လာရတယ်မန်ငွေနဲ့စီလားမန်ငွေနဲ့တက်ရတော့ဟာခေါက်သိန်းနီမလို့ရပါလူတန်းနေလို့ပါဝင်လူတန်းပါပဲစေစနာရင်းတော့ပြောရင်ကျွန်တော်ကောက်ခံရကြရဲ့အမေတန်းလည်းမဟုတ်ဒီလာကုံအထိပါကျွန်တော်လာကုံတီးဆိုရင်အလုံးရှောင်းစဲလှုပ်လို့နာကျွန်တော်တို့ခြာဝဲအောင်ပေါ့ကိုယ်တည်းဆက်တင်နာပူပြီးလောက်ပဲပါတယ်မင်းသေးတယ်မနေ့ထိုင်ယူ900တော့ပဲဆောလကောတော့ငါတို့လောဘနေတယ်မဟုတ်ဘူးဆွေးကောပကန်းဆွဲကောင်းတယ်ကောင်းလာတခါချက်ကောင်းရှေးဒါတလန်ဝက်ဆောက်ချင်မျိုးဒီလေးလာခုလို့ရပဲခံနေမှာမကန်အင်းကမျိုးဒီကိုကြတစ်ခုလို့ဖြစ်မှာလေကျွန်တော်တို့အခုရခိုင်မှာဖေးလာရဲ့ကြောက်တုံမှာလည်းနေကြလို့ကိုလန်လာဟိုင်းညီရှင်ညီမရှိတီးတွဲကျွန်တော်တို့မှာတို့မင်းသားစုကောင်ကြီးတွဲမှာကျွန်တော်ကအလူကျွန်တော်တို့အတိမိတ်ဆွေတီးတငယ်ချောင်းတီးအောင်လုံးစုစုနာကျွန်တော်တို့အလူခံကောက်ခံလို့ဟိပါတယ်လူခံငွေကောက်ခံလို့ဟိပါတယ်ရအောင်ဒီလာကုန်အထိပါကျွန်တော်တို့အခုလို့စီတော့ဘန်းငွေငါးထော်လောက်တော့ပါပဲဟာကျွန်တော်တို့လာကုန်တဲ့ training ခါသူတို့ကျွန်တော်တို့ခြာဝယ်အောင်ကိုယ်တိုင်ခြာဝယ်အောင်ကိုယ်တိုင်ပေါ့ကျွန်တော်တို့လူတန်းလောက်ပဲဖိတ်ပါတယ်လို့အမျိုးဒီကိုတကယ်လို့လူဆောင်အမျိုးဒီကလည်းလာမကုန်အောင်လူတန်းလောက်ရပါတယ်လို့ကိုစေတနာပေါက်ဒါတော့တက်နေတယ်လူတန်းလောက်ရပါတယ်လို့အမျိုးဒီကိုနေလောက်မှာကြရဲ့နေလောက်ကိုကြရဲ့မတ်တေလူနေလောက်ကိုကြရဲ့မန်ငွေနဲ့ဆိုတပင်းခွေးမဘန်းငွေနဲ့ဆိုအထောက်ကျိုးပါနေလောက်ကိုလည်းပါဝင်လူတန်းလောက်ပါရဲ့လို့မျိုးဒီတယောက်နဲ့တယောက်အလှခံတော့မဟုတ်ဘူးဝိုင်းစုပြီးတော့ကုညီပေးတာဒုက္ခရောက်တဲ့လူဘယ်လိုမျိုးပေါ့တယောက်တန်းနဲ့တရားတန်းနဲ့လက်ခံလည်းပဲအဲ့လိုမျိုးဒီတလားပဲလေဒီလားပဲဒီလားကောင်တရနေစီမလားတရနေစီဆိုရင်ပတ်စံဆွဲပြီးအဲ့လိုမျိုးအခုဆိုရင်ကျွန်တော်နေရာတော့ဆောက်ပြပါရ
ကျွန်တော်တို့လည်းပဲစောချင်ရဲ့မျိုးဒီကျွန်တော်ဘာလေးလာချင်မျိုးဒီကျွန်တော်ငယ်ချောင်းမဲ့လာလေလိုရပါရဲ့လို့ ဟုတ်တယ်အားလုံးလက်လက်လို့ရတယ် အားလုံးသူကိုဖိတ်ခေါ်ပါရဲ့ကျွန်တော်တို့ကိုဗီဒီယိုတောင်းကျွန်တော်တို့ကိုလိုလောက်အပိခဲ့တဲ့မျိုးဒီကိုအားလုံးသူကိုကျေးဇူးတောင်းပါရဲ့မျိုးဒီလေးအလောက်ကဆောင်ပေးပေးအားလုံးကျမ်းမှာရှင်းသားခဲ့ပါကြီးလို့နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြပါမယ်ဘိုးတို့ခါလောက်ပါရဒါလေးကြပါဘိုင်ဘိုင်